Okay, ku chu chu thai mingla ba. Mingla ba Matin Didi. Ni kaung la ku chu thai. Hau. Ho ma re khmyar Matin Didi yo. Jin chuma le ni kaung ma re ku chu thai. Hau. Ni ya la wan ta ba re khmyar. Wan ta ba re ku chu thai mtwe ya le cha bi so no. Okay. So okay ku chu thai chuma di ni ku chu thai ku adika di kho bi ro interview lou ya de a chang yin ga ro. Pi kae de auto ga 4 ya ni ne 5 ya ni ma 2 ya cha pi daw su chat khai yin ne phwin pyo yi party ga thoro party ni la gan so pi lo lout twa ba de. အဲ့ဒီမှာအဓိကကတော့ခေါင်းဆောင်အပြောင်းအလဲပေါ့လေဥက္ကဋ္ဌနေရာအပြောင်းအလဲဖြစ်သွားတယ်ဒါပေမဲ့ဟာလာအရင်လာတွေရက်တွေတဲကပြောနေကြတယ်ဟာလာဒီဥက္ကင်ကြီးပဲเนาะဖြစ်လာမယ်ဆိုတဲ့အတိုင်းပဲဥက္ကင်ကြီးပဲဒီကြက်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့ဥက္ကဋ္ဌနေရာဖြစ်လာတယ်ဆိုတော့ဒီဒါပေမဲ့လူအများစုသုံးသက်တာကဟာလာခေါင်းဆောင်သာပြောင်းနေမူမပြောင်းဘူးနော်လူပြောင်းတယ်မူမပြောင်းဘူးဆိုတဲ့အမြင်နဲ့သုံးသက်ချက်တွေလည်းရှိပါတယ်ဒီတော့ကျွန်မအရင်ဆုံးမေးခွန်းကတော့ကြက်ခိုင်ဖွံ့ဖြိုးရေးပါတီမှာဥက္ကဋ္ဌသစ်နေရာပြောင်းလာတယ်ဒီလိုပြောင်းလာတဲ့အတွက်ကြက်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီကမြန်မာနိုင်ငံရေးမှာဘလို့ခြေလှမ်းတွေနဲ့သူတို့စလန်းလာနိုင်တယ်လဲဘလို့သုံးသက်လို့ရမလဲရှင့်ဟုတ်ကဲ့ကြက်ဖွံ့ပါတီကဟလာခေါင်းဆောင်ပိုင်းပြောင်းလဲလုပ်ပြီးတော့မြန်မာနိုင်ငံရေးမှာဘလို့ခြေလှမ်းနေနဲ့လှမ်းလာမလဲဆိုရင်စစ်တပ်ကပြောင်းဝင်လိုက်တဲ့ပါတီစစ်တပ်ရဲ့ပါတီအဖြစ်နဲ့နိုင်ငံမြန်မာနိုင်ငံရေးကိုစစ်တပ်နဲ့လုံးဝပေါင်းပြီးတော့ဟလာထိန်းချုပ်ဖို့အတွက်လုပ်တဲ့ခြေလှမ်းပဲဒါပေမဲ့စစ်တပ်နဲ့ပေါင်းပြီးတော့လုံးဝထိန်းချုပ်ဖို့လုပ်တဲ့ခြေလှမ်းဆိုလို့မို့ပါတီကစစ်တပ်ကိုထိန်းချုပ်မှာမဟုတ်ဘူးစစ်တပ်ကပါတီကိုထိန်းချုပ်မှာရင်းနှောင်းကဆိုရင်တိုင်းနိုင်ငံဖွံ့ဖြိုးရေးပါတီနဲ့ပြောရင်စစ်တပ်လူလာတဲ့ပါတီစစ်တပ်ထောက်ခံတဲ့ပါတီစသည်အားဖြင့်ဟလာအဲ့လိုမျိုးပြော့ပြော့လေးပြောခဲ့ကြတယ်အခုဘာကတော့မသိသေးသေးစစ်တပ်လူလာတဲ့ပါတီစစ်တပ်ထောက်ခံတဲ့ပါတီမဟုတ်ဘူးတိုင်းနိုင်ငံဖွံ့ဖြိုးရေးပါတီသည်စစ်တပ်ပါတီလုံးလုံးဖြစ်သွားပြီအခုလက်ရှိအာဏာသိမ်းစစ်ကောင်းဆောင်မင်းအွန်လိုင်းကစိတ်တိုင်းကြဒီလူတွေတော့ထွက်ဒီလူတွေတော့ဝင်ဒီလူကတော့ဒီနေရာယူအခုဆိုရင်ခေါင်းဆောင်ရာထူးတွေမှာအထူးတွေပြင်းမှုအပါဝင်6နေရာလေးလက်ထားစေပဲရှိသေးတယ်ဒါယူးယူးလေးပဲအခုပြောနေကြတဲ့ဟာကဒါစစ်တပ်ကဘယ်သူတွေဘယ်သူလာမယ်ဆိုတဲ့သတင်းတွေရလဲရေးထားကြတာသတင်းမီဒီယာတွေမှာပါထားပြီးသားကျွန်တော်တို့တွေ့ဆိုတော့စစ်တပ်ကလုံးဝချုပ်ကင်လိုက်တဲ့စစ်တပ်ကလုံးဝအုပ်စည်းလိုက်တဲ့စစ်တပ်ရဲ့အရေးကွန်လုံးလုံးပြလိုက်တဲ့အခြေအနေရောက်သွားပြီလို့ကျွန်တော်မြင်တယ်ဆိုတော့မြန်မာနိုင်ငံရေးမှာဘလို့အလားအလာဖြစ်လာမလဲဆိုတော့ကျန်းဖွန့်ပါတီရဲ့အနာဂတ်နိုင်ငံရေးဆိုတာကလည်းပဲဘာမှမရှိဘူး0ပဲ3ညပဲလို့ကျွန်တော်တော့ပြောချင်ပါတယ်မသိသေးဘူးဟုတ်ကဲ့ကိုကျော်သိန်းဆိုတော့ကိုကျော်သိန်းခုသုံးသက်သွားတယ်လို့ပဲပေါ့ဒီခလာဒီခေါင်းဆောင်ဥက္ကဋ္ဌနေရာအပြောင်းလဲပြီးသုံးသက်ချက်အများပြဖို့ကျွန်တော်တို့တွေ့ရတဲ့အခါမှာအဲဒါဟာအနာသိမ့်လိုက်တယ်လို့လည်းသုံးသက်တာရှိတယ်ဒါမှမဟုတ်ဒါဟာဒီပွဲဟာစစ်တပ်အတွက်လုံးဝရှုံးလို့မရတဲ့ပွဲရှုံးဖို့ဆိုတာမဖြစ်နိုင်တဲ့ပွဲဒါကြောင့်သူတို့အသက်ဆက်ရေးအတွက်သူတို့ဟာဒီမြန်မာနိုင်ငံရေးထဲမှာရှိကိုရှိနေမှာဖြစ်မယ်အာဏာကိုဆက်ပြီးယူထားမှာဖြစ်မယ်ဆိုတဲ့အတွေးတွေရှိတယ်ဒါကြောင့်မလို့ဟလာသူတို့တွေဟာဒီအာဏာသိမ်းထားတဲ့စစ်ကောင်စီဥက္ကဋ္ဌပုံချုပ်မူကြီးမင်းအောင်လှိုင်ကိုနောက်ကနေအပြည့်အဝပန့်ပိုးပြီးတော့ပေါ့နော်ပါတီကိုထိုးအပ်လိုက်တာကြိုက်တာလို့ဆိုတဲ့ပုံစံမျိုးပေါ့ဒီလိုမျိုးတွေလည်းသုံးသက်တာမျိုးတွေ့ရတယ်ဘာလို့ဆိုဒီကြက်ခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီရဲ့တမိုင်းမှာဆိုရင်ကျမတို့2015 August လတုန်းကဆိုရင်ဒါတကောင်ရအာဏာသိမ်းပွဲဆိုတာမျိုးကြီးတောင်ဖြစ်ခဲ့တဲ့ဦးသိန်းစိန်နဲ့ဟလာဦးရွှေမန်းလက်ထက်ကနော်ဆိုတော့ဒါမျိုးရှိခဲ့ရဆိုရင်ကျတော့ကိုကျော်တော်တော်သိအောင်ဘယ်လိုသုံးသက်ပါလဲဒါဟာဒီခုနကလူတွေသုံးသက်နေတယ်လို့ပေါ့ဟလာဒါအာဏာကိုကျော်သိန်းခုသုံးသက်သွားလို့အာဏာသိမ်းနေဆိုတာ ਨੇ ဟလာဒီနောက်ကနေအပြည့်အဝဟလာကြောတော့နောက်ခံပေးပြီးနောက်ကနေပန့်ပိုးလိုက်တယ်ဆိုတာ ਨੇ ဟာမှာဘယ်ဟာပို့ပြီးအသာရာတွေ့ရပါလဲရှင်ဟုတ်ကဲ့ကျွန်တော်တယောက်တည်းအမြင်ကပြောမယ်ဆိုရင်ဟလာစစ်တပ်ကတစ်ချိန်လုံးကနောက်ကနေပြီးတော့ကျမ်းမွတ်ပါတီကိုသူကကြိုးကင်တာကြိုးကင်တာအခုကတော့သူကကြိုးကင်တာမဟုတ်ဘူးကျိုးနောက်ကနေကျိုးကင်တာမှုတော့ तू ကရှေ့ထွက်ပြီးတော့ तू ကရက်လိုက်တာအခုဒီရက်လာဥတန်းထေးကိုဖဲတယ်ဥခင်ကြီးကိုဥက္ကဋ္ဌဖြစ်တင်တယ်ထရေဒင်းမှုနေရာခြံထားတယ်နောက်တော့ဒုတိယဝန်ချုပ်ကြီးတွေလာမယ်ဘယ်သူကဘယ်နေရာဆိုတဲ့သတင်းတွေထွက်ထားတယ်ဓာရီကိုကြီးချင်းအားဖြင့်လက်ရှိအာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကကျန်းဖွန့်ပါတီကိုကျွန်တော်ဝါရရ soft coup ပေါ့တစ်ဖက်လက်နဲ့အနုနီးနဲ့အာဏာသိမ်းလိုက်တာပဲလို့ကျွန်တော်ကမြင်တယ်ဟလာပထမတိုင်းပြည်ကိုအာဏာသိမ်းထားတယ်အခုတခါကျန်းဖွန့်ပါတီကိုပါအာဏာသိမ်းလိုက်တာဖြစ်တယ်အလုံးစုံစစ်တပ်ကလုံးဝထိန်းချုပ်တဲ့ပါတီဖြစ်အောင်လုပ်လိုက်တာဘာကြောင့်လဲဆိုတော့မင်းတို့ဒီကုနာပြောထားတဲ့အထက်မှာပါတယ်တကောင်ရန်အာဏာသိမ်းမွဲဆိုတဲ့ဟာမျိုးဘာကြောင့်အဲ့အချိန်တုန်းကအာဏာသိမ်းမွဲဖြစ်ခဲ့တယ်လဲဆိုတော့အဲ့ဒီအချိန်တုန်းကသွားနေတဲ့အလားအလာတွေကကျန်းဖွန့်ပါတီဒီစစ်တပ်ဩဇာကိုမနာခံတော့ဘဲနဲ့စစ်တပ်ကိုကျော်တော်နှုတ်ခံပြီးတဲ့စစ်တပ်ကကျော်တော်နှုတ်ခံပြီးလို့ရတဲ့ပါတီမဟုတ်တော့ဘဲနဲ့တီချာသွားမဲ့ပုံစံမျိုးအရေးကြောင့်ညင်လာတာကိုတက်ကလက်မခံနိုင်တဲ့အခါကျတော့အဲ့ဒီမှာလဲပဲစစ်တပ်ကသူတို့စကားနားမထောင်မဲ့လူကိုပဲဟုတ်စ조사တယ်သူတို့စကားနားထောင်မဲ့လူကိုထည့်တယ်ဒါလည်းပဲကျွန်တော်ကတော့ရှင်းရှင်းပြောရရင်တော့ဟိုသူတို့စကားနားထောင်တယ်နားမထောင်ဘူးသူတို့လူကိုထည့်တယ်ဆိုတာတွေကဘာမှထူးထူးမဟုတ်ပါဘူးမြန်မာနိုင်ငံရေးမှာဒီအရာတွေကဘာခေါ်မလဲ
ဟိုအရေးကုန်းတွေပြောင်းတာပဲရှိတယ်နာမည်တွေပြောင်းတာပဲရှိတယ်ဒီလူတွေပဲဒီအသွေးအသားနဲ့ဒီပုံစံနဲ့ဓာတ်တွေပဲဖြစ်မှာပဲလို့တွေးရတာပါအာနာသိမ့်မွဲလို့သာပြောတာအာနာမသိမ့်လို့လည်းပဲကျန်းဖုံးကများပြည်သူအတွေ့လှုပ်တဲ့ပါတီတခုတိုင်းပြည်အတွေ့လှုပ်တဲ့ပါတီတခုဘယ်တော့မှဖြစ်လာမဲလို့ကျွန်တော်ကဘယ်တော့မှမယုံကြည်ခဲ့ဘူးပါအောင်မတင်တည်ဟုတ်ကဲ့ကိုကျော်သိအခုဒီအခြေအနေတွေဟာဟလာဒီအာနာသိမ့်ထားတဲ့စစ်ကောင်စီဥက္ကဋ္ဌတဖွဲ့ဖွဲ့ပြောနေတဲ့2023ရွေးကောက်ပွဲဆိုတော့ဒီရွေးကောက်ပွဲမှာသူတမရဖြစ်ရေးအတွက်ပို့ပြီးတော့တေချာတဲ့ပို့ပြီးတော့ဒီရှေ့ပို့ plan နိုင်မဲ့ခြေလှမ်းတစ်ခုဖြစ်တယ်ဆိုတာမျိုးလဲကျွန်တော်တွေ့ရတယ်ပို့တေချာသွားတာပေါ့လေအဲ့တော့ဒီ2023ဒီအာနာသိမ့်ပွဲမှာဟလာဒီကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကနေပြီးတော့ဟလာဒီရွေးကောက်ပွဲကိုဘယ်သူအတိအမှတ်ပြုမပြုပြုဟာလုံမဲဝင်ပြိုင်မဲဟလာသူ့ရဲ့ဒီ alliance ပေါ့နော်သူ့ရဲ့ဒီမဟာမိတ်ပါတီတွေနဲ့ပေါ့ဆိုတော့ဒီလိုလုံမဲပြီးသွားလေကိုကျော်သိန်းရှေ့ပိုင်းမှာတုံ့တက်သွားတယ်လို့ဟလာဒီသူတို့တမရဖြစ်လာမဲဒီလိုအခြေအနေတွေပေါ့ဆိုတော့ဒီလို2023ရွေးကောက်ပွဲဂျင်းပါနိုင်တဲ့အထိမြန်မာနိုင်ငံရေးရသူတို့ထင်တယ်လို့သွားနိုင်မှာမလားဂျားထဲမှာပေါ့ဘယ်လိုအခြေအနေမျိုးတွေနဲ့ကြုံလာရနိုင်စရာရှိတယ်လဲဒီလိုကြုံလာရင်ရောစစ်တပ်နဲ့ကြက်ခိုင်ရေးဟာဘယ်လိုမျိုးပုံစံတွေနဲ့ဖြတ်ပြီးတော့ပေါ့နော်ဝင်လာနိုင်စရာတွေလည်းရှိပါလေကိုကျော်သိန်းမြန်မာဒီရှေ့အလားအလာလေးနည်းနည်းတုံ့တက်ပေးပါရှင့်ဟုတ်ကဲ့ဒီရွေးကောက်ပွဲကသူတို့ရဲ့တဲ့အရေးကြီးတယ်နော်ရွေးကောက်ပွဲကစစ်တပ်အတွက်အရေးကြီးတယ်။ဘာကြောင့်အရေးကြီးလဲဆိုတော့အာဏာဆက်မြဲဖို့အတွက်။ဘာလို့ဆိုတော့စစ်တပ်ကနေပြီးတော့အာဏာသိမ်းထားတယ်ဆိုတဲ့အခြေအနေမျိုးတစ်သလုံးသွားလို့မရအောင်။ဒါသူ့အရင်သူ့ရှေ့ကသူ့ရဲ့ဟိုနောင်တော်ကြီးတွေသူ့ရဲ့ခေါင်းကိုင်တွေလည်းပဲဒီလိုမျိုးပြောင်းလဲလုပ်ခဲ့ကြတာပဲနော်။ဟိုဗိုလ်ချုပ်နေဝင်ဗိုလ်ချုပ်တန်းရွှေဟလာဗိုလ်ချုပ်စောမောင်ဗိုလ်ချုပ်တန်းရွှေစသည်အပြင်ပြောင်းခဲ့ကြတာပဲ။ဒါကြောင့်လည်းပဲကျန်းဖို့ဆိုတာပေါ်လာတာဟုတ်။အဲ့တော့ရွေးကောက်ပွဲကစေကောင်းဆောင်မင်းအောင်လိုင်းအာနာဆက်မြဲဖို့အတွက်သူတို့အတွက်အသက်အများအရေးကြီးတယ်သူတို့အသက်ဆက်ရေးအတွက်ပေါ့နော်ဒါ vital ပဲမရှိမဖြစ်ရွေးကောက်ပွဲကသူတို့အသက်ဆက်ရှင်ဖို့အတွက်အမြဲတမ်းလိုအပ်တဲ့အခင်းကျင်းတစ်ခုဖြစ်တယ်ဆိုတော့မြန်မာနိုင်ငံရေးကဘယ်လိုပဲဖြစ်နေပါလိမ့်စီရွေးကောက်ပွဲကိုသူတို့ရောက်အောင်လုပ်လိမ့်မယ်လို့ကျွန်တော်ခန့်မှန်းတယ်ဘာပဲပြောပြောလွတ်လပ်တာတို့တရားမျှတတို့ဒီသူတို့မစင်စားဘူးသူတို့ဘယ်မှဆိုင်ဘူးရွေးကောက်ပွဲကိုများဖြစ်အောင်လုပ်မယ်ရွေးကောက်ပွဲဖြစ်အောင်လုပ်ပြီးတော့ရွေးကောက်ပွဲကနေပြီးတော့တရားဝင်တက်လာတဲ့ဒီလူလူကနေပြီးရွေးကောက်တင်မြှောက်လိုက်ပါတယ်ဆိုတဲ့လိန်စင်ကိုလုပ်မယ်ကျွန်တော်တို့2008ဖွဲ့စည်းပုံအခြေခံဥပဒေဆိုတာအယူအဒီနာဂစ်ဥပဒေဆိုတာအယူအတည်ပြုခဲ့တယ်လို့ပြောဗျာနော်လူတွေကဒီကောင်ပေါင်းလဲဒုက္ခရောက်နေတဲ့အချိန်မှာတောင်မှဗနေရကိုင်းလုံးလဲ 99.something ဟိုအနာဒီပြုပေးသေးတာပဲအဲ့အခုလဲပဲဟလာမဲဆန္ဒပေးပေးမှုရှိသူဗနေရကိုင်းလုံးပဲဘယ်လောက်ရှိတယ်အဲ့တက်ကဗနေရကိုင်းလုံးကမဲလာပေးပါတယ်အဲ့အဲ့ဒီမဲပေးတဲ့အခြေတော့ကဗနေရကိုင်းလုံးထောက်ခံပေးပါတယ်ဆိုပြောရရင်တော့ဗျာတရားဝင်မှုတရားဝင်မှုရအောင်စစ်တပ်ကလုပ်ကိုလုပ်လိမ့်မယ်လုပ်ဖို့အတွက်ကလည်းသူတို့ကရှိနေပြီးသားလေဘယ်နေရာမှာလုပ်လို့မရဘူးလဲမလုပ်ဘူးလုပ်လို့ရတဲ့နေရာမှာလုပ်မယ်တဘောကဥမာရခိုင်မှာစစ်ဖြစ်နေတဲ့နောက်ပိုင်းမှာမလုပ်ဘူးတောင်ပိုင်းမှာလုပ်မယ်အဲ့တော့လူကြီးကိုသူတို့ပေါင်းမယ်ဟိုနောက်ဆုံးကျရင်အဲ့ဟိုတို့ကလည်းဖြစ်ခဲ့မှုလာပဲဗျာဖေးတဲ့လူတွေထဲတဲ့မရှိတဲ့လူတွေထဲတဲ့မဲဆန္ဒရှင်အစင်းနဲ့မှာဒီနီးပေါင်းစုံနဲ့သူတို့လုပ်မှာပဲကျွန်တော်ပြောပြမယ်အခုအချင်းချင်းက2023ရွေးကောက်ပွဲမှာအနိုင်ရဖို့ဆိုပြီးလုပ်တဲ့အချင်းချင်းကိုသူတို့ကနိုင်ဖို့ဆိုတော့သူတို့ပြတ်သားပြီးသားရွေးကောက်ပွဲကလည်းပဲလွတ်လပ်ပြီးတော့တရားမျှတတယ်ဆိုတာ၄ဘာတွေညာ၄ဘာမှစိတ်ကူးယင်နေနဲ့အမှမရှိဘူးနိုင်ဖို့ဆိုတာတွေ့ထားပြီလားသူတို့အခုလှုပ်တဲ့အခင်းချင်းကအဲ့ဒီရွေးကောက်ပွဲအပြီးမှာစေကောင်းဆောင်မင်းအောင်လိုင်းအာနာဆက်ပြီးတော့ဂိုင်ထားနိုင်ဖို့အတွက်တနည်းအားဖြင့်သူ့အင်မတန်ယူသွတ်နေတဲ့တမဒဆိုတဲ့ယာဒူးကိုလူဒူးကရွေးကောက်တင်မြှောက်လိုက်တယောင်လှုပ်ဖို့အတွက်သာဖန်တီးထားတဲ့အခင်းချင်းဖြစ်တယ်ကျန်တာဘာမှမဟုတ်ပါဘူးယာဟုတ်ကဲ့ကိုကျော်သိဆိုတော့ဒီမှာနောက်တစ်ခုမေးချင်တယ်ကြက်ခိုင်ဖွံ့ဖြိုးရေးပြည်တော်စုကြက်ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဟာဘလို့ပါတီမျိုးလဲမြန်မာနိုင်ငံရေးမှာဘလို့ပုံစံနဲ့ယက်တီလာခဲ့လဲဒီပါတီဟလာဖွဲ့စည်းတူထောင်နေယက်တီတယ်ဒီပါတီရဲ့သဘောထားအခြေအနေပေါ့ကိုကျော်သိရဲ့အမြင်နဲ့သုံးသပ်ချက်သိချင်ပါတယ်ရှင်အတင်းဒီဒီကြက်ခိုင်ဖွံ့ဖြိုးရေးပါတီဆိုတာကစတဲ့ကလေးကိုကတတိမကောင်းတဲ့ပါတီအတိမကောင်းတဲ့ပါတီဒါဘလို့တဲ့တယ်ဆိုတော့ကျွန်တော်တို့အားလုံးသိတယ်ခုနကကျွန်တော်စောပိုင်းတုန်းကပြောခဲ့တယ်လိုမျိုးဟလာပရာဟိတအသင်းလို့လူမှုရေးအသင်းလို့ဟိုကြောင်ဒီကြောင်ဘာသာရေးလို့စားတယ်အဲနောက်ကြတော့ပါတီထောက်ပါတီဖြစ်ပြောင်းနေရေကောက်ပွဲဝင်နေ2010မှာနိုင်အောင်လုပ်တယ်နော်အရေးချွတ်တွေစိတ်ရကွန်ချွတ်ထားတဲ့လူတွေခေါင်းဆောင်လုပ်ကြတယ်သမရလုပ်ကြတယ်အဲနောက်ကြတော့တိုင်းပြည်ပြောင်းနေဖြစ်လာခဲ့တယ်ဒီအခြေအနေလေးတော့ရှိခဲ့တာပေါ့နော်ဆိုတော့ကျန်းဖုန်ဒီစတဲ့ကလေးကတတိမကောင်းခဲ့တဲ့ပါတီဆိုတော့မွေးတတိမကောင်းတဲ့ပါတီကဘယ်အချိန်ဘယ်ကာလဘသူပဲဥဆောင်တတိကောင်းစရာအကြောင်းမရှိဘူး။ဘာလို့ဆိုအဲ့ဒီလူတွေကလည်းဒီပုတ်ထက်ဒီဘဲတွေပဲလေ။ဒီတတိတွေကပဲလာကြတာပဲ။မ
ဘလို့မှဒီလူတွေကလည်းပဲဒီပါတီကိုဟလာတကယ်ကျွန်တော်ပြောရရင် grand party ကြီးပေါ့ဗျာတကယ်ကိုခိုင်မာတဲ့စစ်မှန်တဲ့နိုင်ငံရေးပါတီကနိုင်ငံရေးရခိုင်မာမှာဖြစ်တဲ့ပါတီကြီးတည်းကဖြစ်လောက်ဘယ်တော့မှလုံနိုင်မှာမဟုတ်ဘူးနောက်တစ်ခုကျွန်တော်ပြောပြမယ်ကြံ့ဖို့နေနော်တကယ်စစ်မှန်တဲ့စိတ်စေတနာနဲ့နိုင်ငံရေးပါတီတွေဆိုတာကဘယ်နိုင်ငံရေးပါတီမှတကယ်စစ်မှန်တဲ့လူလူအပေါ်မှာတကယ်စစ်မှန်တဲ့စိတ်စေတနာပါလို့တရားရဂိုင်းလုံးပြောလို့မရဘူးအလွန်ရောကျွန်တော်ပြောနိုင်ရင်90ရာခိုင်နှုန်းအောက်ပဲဗျာအဲ့တော့အဲ့ဒီအဲမှာမှာကျန်းဖို့ပါတီဒီလူလူအတွက်เนาะငါတို့တော့တခါတလေတော့လေလူလူတော့ကောင်းနာလေးတော့လုတ်ပေးလိုက်ပါအောင်မယ်ဆိုတဲ့စိတ်လေးနဲ့ကောင်းနာလေးလုတ်ပေးခဲ့တာများရှိသလားကျွန်တော်တခါလေကျွန်တော်ဖတ်တာကျွန်တော်ပြင်မယ်မရှိဘူးဘာမှမရှိဘူးเนาะဘာမှအကျိုးစီးပွားမမျှော်ဘူးပဲလူလူတော့ကောင်းနာလေးတော့လုတ်ပေးလိုက်ပါအောင်မယ်ဆိုလို့ကျန်းဖို့ပါတီတသက်လုံးမလုတ်ခဲ့ဘူးเนาะကျန်းဖို့ပါတီကလူလူအတွက်ဘာတွေများအနစ်နာခံခဲ့ဘူးတလေကျွန်တော်ထပ်မိမယ်ကျမ်းဖို့ပါတီဒီလူလူတွေဘာမှအနစ်နာခံခဲ့ဘူးတာမရှိဘူးလူလူကိုဒုက္ခပေးခဲ့တာပဲရှိအဲ့ဒီအတွက်ကျမ်းဖို့ဒီနိုင်ငံရေးပါတီဆိုတဲ့အဆင့်ကိုမရှိဘူးလို့ကျွန်တော်ကတော့ယတိပြပြောချင်တယ်မသိသေးဘူးဟုတ်ကဲ့ကိုကျော်သိကျွန်မနောက်တစ်ခုစိတ်ဝင်စားတာကလေ NLD ပါတီနဲ့ပတ်သက်တာပေါ့နော်ဘာဆိုတော့ NLD ပါတီကဟလာဒီအာနာသိမ့်ပြီးရဲ့နောက်ပိုင်းဟာရွေးကောက်ပွဲဆိုတဲ့စကားလုံးဆထွက်လာကြတဲ့ကအာဒီပါတီကိုဥဆောင်တဲ့သူတွေကတော့ပြက်ပြက်သားသားပြောထားတယ်เนาะသူတို့ဒီဟာကိုလုံးဝလက်မခံဘူးအနာသိန်းနာကိုလည်းလက်မခံဘူးရွေးကောက်ပွဲလက်မခံဘူးပြောတယ်ဒါပေမဲ့အထဲမှာဆိုရင်လည်းအခုဟာလာ NLD ပါတီနဲ့ပတ်သက်ပြီးတော့စစ်ကောင်အနာသိန်းထားတဲ့စစ်ကောင်စီစစ်တပ်သူတို့ဟာအကုန်လုံးကတကယ်ကိုအပီးတိုင်ချေမုန်းတယ်လှုပ်လို့မရအောင်ကိုသူတို့အကုန်လုံးဟိုကလှုပ်ထားတယ်ဒါပေမဲ့တခုစိတ်ဝင်စားဖို့ကောင်းတာကအခုချိန်ထိ NLD ပါတီကိုတရားဝင်ဖျက်သိမ်းတာပါတီအဖြစ်ကဖျက်သိမ်းတာမရှိသေးဘူးဒါကကျမစိတ်ဝင်စားတယ်ဘာလို့လဲဆိုတော့2023မှာ NLD နာမည်ကိုအမိခံပြီးတော့အဲထင်အောင်ထင်မှားဖြစ်အောင်အဲအသုံးချဖို့ဟလာနိုင်ငံတကာကထင်အောင်ထင်မှားဖြစ်အောင်ဒါမျိုးတွေလှုပ်လာနိုင်နေဆိုရယ်အမြင်နဲ့သုံးသက်ချက်တွေလည်းရှိတယ်ကိုကျော်ကျော်သိန်းကဘလို့အမြင်လဲရှင့်အဲမတင်းကြီးပြောသွားတဲ့အထက်မှာနိုင်တဲ့ချက်တွေအများကြီးပါပါတယ်ဟလာမဖြတ်သေးတဲ့ကိစ္စပေါ့ဖြတ်မယ်ဟဲ့ပြုမယ်ဟဲ့ကျင်းဝါလိုက်တာကင်ပလိုက်တော့မယ်ဟဲ့လုပလိုက်တော့မယ်ဟဲ့ပြောသတင်းသမားတွေကလည်းမေးနောက်ဆုံးဖြတ်တဲ့အစင်မရောက်ဘူးနောက်ပိုင်းကျွန်တော်တို့ပြန်သိရတာကသတင်းတိုးတိထွက်လာတာကအယုတ်ကတိုင်းပါတီကတော့ဖြတ်နေဆိုတာဒါတယ်ဆိုတော့အဲ့ဒီအတွက်မကြည်မနှက်နဲ့အောက်ဤပြီးတော့ NLD ပါတီကိုဆက်ပြီးတော့ထားတယ်အဲ့အဲ့ဒီမှာရင်သူတို့ကနိုင်ငံ2023ယူကော့ပွဲဆိုတဲ့အခင်းချင်းဖြစ်လာတယ်ဆိုတော့မြို့သွင်းဖြစ်စေဟလာအမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ခေါင်းဆောင်ဒီဒေါ်စန်းစုကြည်လက်ရှိအချိန်ထိဒေါ်စန်းစုကြည်ဒီလူဒုကချစ်တဲ့လူဒုကကြည်ညိုလေးစားတဲ့ခေါင်းဆောင်ဖြစ်ဆက်ရှိနေတော့မယ်အခုအချိန်ဟလာဒီသက်ဒီအရွယ်ကြီးမှာနော်အိုကြီးအိုမကြတဲ့အချိန်အထိ1023နဲ့24နဲ့25နောက်တာလည်းပဲပေါင်းရင်ထောင်းရာနဲ့ချီပြီးတော့ချခံနာရမယ်ချခံမယ်အလားလားရှိနေတယ်ဟလာချုပ်ထားဖမ်းထားတာလည်းပဲဒီအသက်အရွယ်ဒီအခြေအနေသူ့ရဲ့အခြေအနေနဲ့မသင့်လျော်တဲ့နေရာမျိုးမှာထားထားတယ်ဆိုတာအဲ့ဒီဟာအတွက်လည်းပဲလူလူကလူလူရဲ့ကရုဏာတတ်မှုဒေါ်စန်းစုကြည်ကအပြေဝါကြတာတယ်ဆိုတော့အဲ့ဒီပါတီအဲ့ဒီဒေါ်စန်းစုကြည်ခေါင်းဆောင်တဲ့လူသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီပေါ်လူလူထောက်ခံမှုဒဇုံတရားအတိုင်းတာတခုတည်းရှိနေသေးတယ်အကယ်၍များစစ်တပ်က2023ရွေးကောက်ပွဲမှာ NLD ပါတီရဲ့ဘယ်အစိတ်အပိုင်းကိုပဲဖြစ်ဖြစ်နော်ဘလောက်ပဲပဲ့ထွက်တယ်လူဘလောက်ပဲရှိရှိဒီ NLD ပါတီထဲမှာလည်းအရှုပ်ထွေးတွေရှိနေတယ်မသိသေးတယ်လည်းသိတဲ့အတိုင်းပဲဘာတွေဘလောက်လဲဆိုတော့ကျွန်တော်တို့တည်ကြတည်ကြဆိုတော့ပြောနိုင်ဘူးအရှုပ်ထွေးကတော့ရှိနေတာတည်ကြတယ်ဆိုတော့အဲ့ဒီအထက်ကဘလောက်ပဲပဲ့ထွက်လာပဲ့ထွက်လာအဲ့ဒီနာမည်နဲ့တာ2023ရွေးကောက်ပွဲမှာ NLD ကပါလာရင်ပြောမယ်သူကအာလူတော်ခံမှုရတဲ့ပါတီဒါစစ်တပ်ကလုံးတော့မှာတော်မှာရွေးကောက်ပွဲဝင်နေဆိုတော့ဒီသူတို့ရွေးကောက်ပွဲကဘလောက်အထိဘာညာဆိုတဲ့ဟာမျိုးဒါမျိုးတွေကြားဦးနေကြနော်ဟိုလက်တုတ်တဲ့ပေါ်ပါလက်တုတ်တဲ့အတုတ်တဲ့ရဲ့လက်တုတ်ပေါ်လူဟာမျိုးတွေကျွန်တော်တို့ကြားကြအောင်မယ်နော်ဆိုတော့အဲ့ဒီအတိုင်းလုတ်ဖို့အတွက်ရှင်းပြောရရင်တော့ NLD ပါတီကိုစစ်တပ်ကသူ့ရဲ့နိုင်ငံရေးအာဏာအတွက်အသုံးချလို့ရတဲ့အချိန်မှာအသုံးချဖို့အသက်ကိုမြင်းထားတာမတတ်သေးပဲနဲ့မြင်းထားတာအချိန်မျိုးတပ်ပလိုက်လို့ရမြင်ထားတာဆိုတဲ့အတွက်သူအသက်ကိုအချိန်မျိုးနှုတ်လိုက်လို့ရမှလို့သိမြင်ထားဒါစစ်တပ်ဘက်ကပြောတာပါတကယ်ပါတီရဲ့ပကတိအခြေအနေမှာကျွန်တော်ပြောတာမဟုတ်ပါဘူးဆိုတော့မင်းသီးသီးပြောတယ်ဥနာလဘလို့ဖြစ်လာမလဲဆိုရင်သုံးလို့ရတယ်သူသုံးမယ်2023ရွေးကောက်ပွဲမှာအဲသုံးလို့ရနိုင်တဲ့အခြေအနေမရှိဘူးဆိုရင်လည်းသူထက်ပြစ်ခြင်းနဲ့ထက်ပြစ်မယ် NLD ပါတီကိုလုံးရွေးကောက်ပွဲမှာဝင်မှုဆိုရင်ဥပဒေရှိတယ်လေရွေးကောက်ပွဲမှာဝင်မှုဆိုရင်ပါတီကတရားဝင်သူတို့ရဲ့ရွေးကောက်ပွဲဥပဒေကတရားဝင်ပြတ်တဲ့အခြေအနေရောက်မှာဟုတ်ဆိုတော့ကျွန်တော်တို့အဲ့လိုပဲ NLD နဲ့ပတ်သက်ရင်စစ်တပ်ရဲ့သဘောထားကိုအဲ့လိုပဲမြင်ပါတယ်မင်းသီးသီးဟုတ်ကိုကျော်သိန်းနောက်တစ်ခုထပ်ပြီးသိချင်တာကလေကိုကျော်သိန်းအမြင်လေးပေါ့ကျွန်မသိချင်တာကအခုအနာသိန်းတာဆိုရင်ဒါတစ်နှစ်ခွဲကျော်လာပြီကျမတို့ဒီပြည်သူတွေရဲ့ခုခံစစ်ဆိုလဲတစ်နှစ်ကျော်လာပြီပေါ့နော်ဆိုတော့ဒီလိုအခြေအတိုင်းတာအတွင်းမှာဒီတစ်ဖက်
ဒီဒေါ်လာရေးအင်အားစုတွေပေါ့နော်ဒီဒွေဥဒေါ်လာရေးအင်အားစုတွေရဲ့အခြေအနေဘယ်လိုရှိတယ်လဲစစ်တပ်ကရောမြန်မာပြည်ထဲမှာကိုကျော်သိအခုဒီလွတ်လွတ်လပ်လပ်ဒီလေးလာပြီးတော့တွေ့မြင်ရတဲ့အခြေအနေရတွေဆိုရင်ရောစစ်တပ်ဟာဘလောက်ထိရိုင်းနစ်လာနေတဲ့အခြေအနေမျိုးတွေတွေ့ရလဲရှင့်ဟုတ်ကဲ့တဲ့ရိုင်းနာတော့ပြောနေတော့မသိသေးဘူးအခွန်မဲကြံတော့တယ်အဆန်ရှိတော့အနစ်မရှိတော့စစ်တပ်ကတော့ရိုင်းနာတော့တကယ်တကယ်ပြောရရင်ဟန်မဲရှိတော့တယ်နော်လက်နက်တွေရှိတယ်ဗျာဒါမှမဟုတ်တကယ်တကယ်အဲ့လက်နက်တွေကိုတကယ်စိတ်သက်ခွန်အားအပြည့်နဲ့တိုက်နဲ့စစ်သားကောင်းနေမရှိဘူးเนาะအရာရှိကောင်းနေမရှိဘူးလုံနေတဲ့လူတွေအကုန်လုံးကမဖြစ်လို့သာလုံနေရတဲ့အခြေတွက်ကအများစုပဲเนาะတကယ်ကိုစိတ်ပါလက်ပါနဲ့လုံနေတဲ့ကောင်းတွေရှိပါတယ်เนาะကျွန်တော်တို့ကြားနေမြင်နေတွေ့နေရတာပဲအားအပါအားကိုရိုက်ဟဲ့နဲ့ဟဲ့တတ်ဟဲ့ဆိုတဲ့ကောင်မျိုးတွေရှိပါတယ်အဲ့ကောင်တွေလက်တဆုပ်စားပါပဲเนาะအဲ့ဒီကောင်လက်တဆုပ်စားပါအဲ့ဒီကောင်တွေကတကယ်အတွေ့အခုတိုက်ပွဲဖြစ်နေတဲ့နေရာတွေဆိုတာအဲ့ကောင်တွေအကုန်လုံးပူလိုက်ရင်စစ်တပ်မှာတကယ်လုံမဲ့ကောင်ဆိုတာဟိုအစစမယူရနဲ့လုံမဲ့ကောင်ဆိုတာကုန်သွားမှာပါမရှိပါဘူးစစ်တပ်ရဲ့အခြေအနေကတော့လုံးဝကိုပြိုဆင်းနေပါတယ်လူလူထောက်ခံမှုမရှိပါဘူးလူဒုလို့ပြောတဲ့ထောက်ခံမှုစစ်တပ်မှာလုံးဝမရှိပါဘူးသူတို့ကိုအကျိုးစီးပွားအတွက်သူတို့ကိုကတ်နေတဲ့အဲ့ဒီလူတစုရဲ့ကတ်ဖားရဖားလုံနေတဲ့အခင်းချင်းလောက်ပဲစစ်တပ်ကရှိပါစစ်တပ်ရဲ့အနာဂတ်နိုင်ငံရေးဆိုတာဘာမှပြီးမှာမရှိပါဘူးလူဒုများရာစုနဲ့စစ်တပ်ကပြတ်ဆဲပြီးသွားပါပြီဆက်နောက်ထပ်ပြန်ပြီးတော့လည်းပဲအောင်သိဖို့လူတို့များရာစုဘက်မှာဘလိုနီးနေမှမရှိတော့ပါဘူးအဲ့ဒီအဟာကိုလည်းပဲလူတို့ကနေတူကအခိုင်မာပြနေပါတယ်ဒါစစ်တပ်နဲ့လူကြားတွေရာအခြေအနေကျွန်တော်မြင်နေသုံးသက်ချက်တခါဒီဘက်ကလူဦးတော်လိုင်းရေးဘက်ကအခြေအနေလူဦးတော်လိုင်းရေးကကျွန်တော်တို့လွန်ခဲ့တဲ့ဟလာပြောရရင်တော့ကျွန်တော်တို့လူဦးတော်လိုင်းလူခုချိန်မှာပြောမယ်ဆိုရင်လက်နက်ကန်ခုခံစစ်တီးပေါ့နော်လက်နက်ကန်ခုခံစစ်တီးရဲ့အခြေအနေကိုစခဲ့တဲ့တစ်နှစ်အချိန်ပေါ့တစ်နှစ်ကျော်ကျော်အချိန်ကနေပြန်ကြည့်ပါလွန်ခဲ့တစ်နှစ်ကျော်ကျော်အချိန်ကတူမီနဲ့စခဲ့ကြတယ်နော်ဒီကနေ့နေရဒေတာအတော်များများမှာသူတို့လက်နဲ့သူတို့ထုတ်နိုင်နေတဲ့အခြေအနေရှိပါတယ်။ဒါပေမဲ့အဲ့လက်လုံးတနက်တွေနဲ့ပဲခြာနေကြတာပဲတိုက်နေကြတာပဲဟလာကိုဘကလည်းခံနေရတာပဲ။ဒါပေမဲ့စစ်တပ်ကရောနိုင်သလားဆိုတော့မနိုင်ပါဘူး။လက်ရှိအခြေအနေကစစ်တပ်ကလည်းပဲဒီຫນွေဦးတော်လှန်ရေးခုခံစစ်ကိုယတိပြတ်ချေမှုန်းနိုင်မဲ့အခြေအနေမျိုးဘယ်တော့မှပြန်မြောက်တော့ပါဘူး။အဲ့တစ်ဖက်မှာစဉ်းစားကြရပဲရှိတာကຫນွေဦးတော်လှန်ရေးကိုအားကျိုးမှန်တဲ့ပါဝင်တိုက်ပွဲဝင်နေကြသူအားလုံးဘက်ကအချင်းချင်းဘလို့ဖြစ်လာမလဲစူးစီးမှုဘလို့ဖြစ်လာမလဲဟလာလက်နက်အင်အားအရင်အမြေငွေရံဝန်ငွေအင်အားဓာတ်တွေဘလို့ဖြစ်လာမလဲခေါင်းဆောင်မှုအင်အားတွေဘလို့ဖြစ်လာမလဲခေါင်းဆောင်မှုအခြေအနေဘလို့ဖြစ်လာမလဲနိုင်ငံတကာထောက်ခံမှုဘလို့ဖြစ်လာမလဲလူတို့ရဲ့ရေရှည်တောက်ခံထားနိုင်မှုဘလို့ဖြစ်လာမလဲအဲ့ဒီအကြောင်းချက်ပေါင်းစုံပေါ်မှာမူတည်ပြီးတော့ငွေဥတော်လိုင်းဘယ်တော့အောင်မြင်မလဲဆိုတဲ့မေးခွန်းကအဖြေတစွန်းတစရှာလို့ရမယ်လို့ကျွန်တော်အဲ့လိုပဲမြင်ပါတယ်မသိသေးဘူးဟုတ်ဟုတ်ကဲ့ကျွန်တော်နောက်ဆုံးမေးခွန်းလေးတစ်ခုမေးချင်ပါတယ်အဲ့ဒါကတော့အဲစစ်တပ်နဲ့ပဲဆိုင်နေပေါ့လေကျမတို့ပြောစရာဒီဟာအဓိကဖြစ်နေအောင်เนาะဒါဆိုမြန်မာနိုင်ငံရေးမှာစစ်တပ်ဟာတကယ့်ပြဿနာဖြစ်နေတယ်ဟာလား62အာဏာသိမ်းနေ88အာဏာသိမ်းနေအခု2021အာဏာသိမ်းနေတောက်လျှောက်စစ်တပ်ဟာမြန်မာနိုင်ငံရေးမှာရှင်းရှင်းပြောရင်ကိုယ့်နေရာကိုမနေပဲနဲ့ကိုယ့်နေရာကိုမနေပဲနဲ့ဟာလားဒီဟာတွေကိုရောက်လာတာပေါ့လေဒါကြောင့်မို့စစ်တမ်းရပြန်ရမယ်ဆိုတဲ့စကားလုံးကသူတို့အတွက်တကယ့်ကိုအသေးနာစေတဲ့စကားလုံးဖြစ်ခဲ့တယ်အဲသူတို့ကဒီလိုဖြစ်လာလေလေသူတို့ကသူတို့ရှုံးလို့မရဘူးသူတို့သေလို့မရဘူးသူတို့ရက်သွားလို့မရဘူးဆိုပြီးတော့ပို့ပြီးတော့ဟိုဆိုးလာတဲ့အခြေအနေမျိုးတွေရှိလာတယ်အဲ့တော့ရှစ်မြန်မာနိုင်ငံရေးမှာဒီစစ်တပ်ဆိုတဲ့ institution တစ်ခုလုံးကိုကျမတို့ဘယ်လိုပြောင်းလဲပြစ်ဖို့လိုတယ်လဲမြန်မာနိုင်ငံရေးမှာစစ်တပ်ဆိုတာမပါအောင်ဘယ်လိုပြင်ဆင်ထားဖို့လိုလဲလူထုကရောစစ်တပ်ဆိုတာဟာလာမကြားချင်လောက်အောင်ဖြစ်နေတဲ့အခြေအနေမျိုးမှာနောက်အနာဂတ်မှာပေါ့မြန်မာနိုင်ငံအတွက်စစ်တပ်ဟာဘယ်လိုဖွဲ့စည်းပုံဘယ်လိုပုံစံနေနဲ့ရှိဖို့လိုအပ်လဲရှင့်ဟုတ်ကဲ့စစ်တပ်နိုင်ငံရေးမှာမပါဖို့ကိစ္စကဒီမျိုးဒေါ်လာရဲ့နာဂတ်နိုင်ငံရေးမှာစစ်တပ်ဆိုတာဟာလာနာဂတ်နိုင်ငံရေးမှာဝင်ပါဖို့ကိစ္စကဒါမျိုးဒေါ်လာရဲ့အဓိကအီမန်ချက်တစ်ခုလို့ကျွန်တော်အဲ့လိုနားလဲပါတယ်ဟိုဆရာနာရှင်လုံးဝအမြင့်ဖြတ်ကြီးပေါ့နော်ပြီးတော့ဒီမြေဥတော်လိုင်းရဲ့အဓိကကြွကြော်သံတစ်ခုဖြစ်တဲ့ဒါမှတင်ပြပြီးတော့ကျွန်တော်တို့အားလုံးသိခဲ့ဖက်စစ်စစ်တဲ့အမြင့်ဖြတ်ဆိုတဲ့ကြွကြော်သံနော်ဒီလက်ရှိစစ်တပ်ဒီလက်ရှိပုံစံလက်ရှိအတိုင်းဆက်သွားလို့လုံးဝမရပါဘူးဒီစစ်တပ်ကိုဒီတိုင်းထားလို့မရပါဘူးလုံးဝအမြင့်ကလှန်ပြီးတော့ပြောင်းပြေးရမယ်လို့ဒီစစ်တပ်ကိုစန့်ကျင်နေသူတွန်းလှန်နေသူတိုက်ခိုက်နေသူအားလုံးကရင်နဲ့အသေးတွေကနေပြီးတော့ယုံကြည်ထားကြပါတယ်အဲ့ဒီအတွက်ဒီစစ်တပ်ကိုပြောင်းပြစ်ကြမှာပါပြောရရင်တော့ဒီကြွေးကြော်တန်တိုင်းအကောင့်ထဲပေါ်ကြမဲလို့ကျွန်တော်အဲ့ဒီအတိုင်းပဲယုံကြည်ပါတယ်ဆိုတော့ကျွန်တော်တို့အောက်လက်အနေနဲ့ပြောရင်ဟလာစစ်တပ်အနေနဲ့ဗျာနိုင်ငံရေးမှာပါစရာကြောင်းတစ်စဲမှမရှိဘူးစစ်တပ်ကနိုင်ငံရေးမှာပါလို့တိုးတက်ကောင်းစားပါတယ်ဆိုတဲ့နိုင်ငံကဘာမှာရှိဘူးမရှိဘူးကျွန်တော်တို့တခုပြောစရာရှိတယ်ထိုင်းနိုင်ငံထိုင်းနိုင်ငံမှာစစ်တပ်မှာဂျာခနာအာနာသိမ့်နေနော်သို့တော့ထိုင်းနိုင်ငံမှာသူစီးပွားရေးနဲ့သူကသူသွားနေတာပဲထိုင်းနိုင်ငံမှာစစ်တပ်မကြာခဏအာဏာသိမ်းတော့ညတိုင်းပြည်ကသူ့အခြေအနေသူ့အတိုင်းအတာလေးနဲ့ဘာကြောင့်တိုးတက်နေတယ်လို့ပြောတယ်လဲဆိုရင်ထိုင်းစစ်တပ်ကမြန်မာစစ်တပ်ထက်ပ
ူပြီးတော့အုံနှောင်ရှိတဲ့ထိုင်းစစ်ဗိုလ်တွေရအဲ့တော့သူတို့ကထိုင်းပြည်သူလူထုကိုစီးပွားရေးကောင်းအောင်လုပ်ပေးနိုင်တယ်သူတို့လည်းကိုကျိုးစီးပွားတက်လို့လေသို့သော်ထိုင်းပြည်သူလူထုစီးပွားရေးကောင်းအောင်ထိုင်းပြည်သူလူထုကသူတို့ကိုမမုန်းအောင်လုပ်ပေးနိုင်တယ်တစင်းစင်းတစင်းတစင်းတော့လုပ်တယ်မြန်မာစစ်တပ်ကအဲ့လောက်တောင်မရှိဘူးနည်းနည်းလေးမှမပေးချင်ဘူးမြန်မာစစ်တပ်ကအဲ့လိုအခြေအနေမျိုးဆိုတော့ကျွန်တော်တို့အနေနဲ့ပြောရင်စစ်ဗိုလ်ချုပ်တွေစစ်ရေးကွန်ချွတ်ပြီးတော့အရောက်ဝတ်လဲပြီးတော့နိုင်ငံရေးပါတီလုတ်တာနိုင်ငံရေးလုတ်တာကျွန်တော်ဘာပြဿနာမှမရှိဘူးတို့လို့ရတာနိုင်ငံတကာမှာဒီတိုင်းပဲလုပ်တယ်တကယ်ကမ္ဘာထိပ်တဲ့နိုင်ငံဆိုတော့ဥရောပနိုင်ငံတွေမှာလည်းရှိတယ်အမေရိကမှာလည်းရှိတယ်အမေရိကန်သမ္မတအများအပြားဒီစစ်တပ်တာဝန်ထမ်းဆောင်ပြီးသားလူတွေဖြစ်တယ်တချို့တွေဒီသမ္မတအကုန်လုံးဒီဒါစစ်တာဝန်ထမ်းဆောင်ပြီးသားအကုန်လုံးပေါ့အများစုပေါ့ဗျာတကယ်စစ်တာဝန်ရှောင်ကနေသမ္မတကြီးလည်းရှိပါတယ်ဆိုတော့စစ်ဘုတ်ချုပ်တွေကိုယ်တိုင်သမ္မတဖြစ်ခဲ့တာလည်းရှိတယ်ဒါကျွန်တော်တို့အမေရိကန်သမ္မတရာဇဝင်ကြီးနဲ့တွေ့နိုင်တယ်ကျွန်တော်တို့ပြဿနာမရှိဘူးစစ်တပ်ကနေထွက်ရသဝုဆုံဝိပါတီနိုင်ငံရေးတွေဝင်ရွေးကောက်ပွဲဝင်ပြဿနာမရှိဘူးကျွန်တော်တို့ပြဿနာရှိတာကတိုင်းပြည်အာဏာကိုလက်နက်အားကိုးနဲ့မတရားသိမ်းတာကျွန်တော်တို့ပြဿနာရှိတယ်။နိုင်ငံရေးလှုပ်ချင်ရင်တိုင်းပြည်ကိုအာဏာမသိမ်းတဲ့လက်နက်အားကိုးပြီးတော့အာဏာမသိမ်းတဲ့တတိရှိရှိဂုံတိတ်ခါရှိရှိအစင်အတန်းရှိရှိစစ်ဝစ်ဆုံးချွတ်အရက်ဖက်ကိုပြောင်းနိုင်ငံရေးပါတီဝင်ရွေးကောက်ပွဲဝင်လူထုကကြိုက်ရင်ကြိုက်တဲ့နိုင်ငံရေးခေါင်းဆောင်လို့ကျွန်တော်ကိုယ်တိုင်ကိုယ်နိုင်ငံခေါင်းဆောင်အဖြစ်အသိမှတ်ပြုအဲ့တော့ပဲမတင်သေးဘူး။ဟုတ်ကဲ့ကိုကျော်သိန်းကြီးခုလိုပြောကျွန်မကိုစိတ်ရှည်လက်ရှည်ဖြည့်ပေးတဲ့အတွက်အကျဉ်းစုအများကြီးတင်ပါတယ်။အခွင့်အခါတင်ပြီးဖြတ်ပြီးတော့ပြောကြရအောင်နော်။ဟုတ်ကဲ့။ဟုတ်ကဲ့ပါ။ကျွန်တော်ကလည်းမတင်သေးဘူးမေးလို့ဖြည့်ခွင့်ရတဲ့အတွက်အများကြီးဝမ်းသာပါတယ်။ကျေးဇူးလည်းတင်ပါတယ်မတင်သေးဘူး။တင်ပါတယ်။ကျွန်မရေးကြီးစိုက်ပါအောင်နော်။ကျေးဇူးပါရှင်။ဘာကျေးဇူးစိုက်ပါခင်ဗျာ။